ရောက်တိုင်းဒေသကြီးလက်ပတ်တာခရိုင်မော်လမြိုင်ကျွန်းနယ်ကျန်းကျိုင်းနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနလူမှုခြေပြုဖို့ဌာန Community Center ခန့်မှတ်တွင်ယမန်နေ့နံနက်ပိုင်းကဒီဒီဆိုင်ရာမွေးစေဝါလက်ထုတ်မှုနှင့်တရားဝင်ရောင်းဝယ်မှုတိုက်ဖျက်ရေးနှင့်အထိမ်းအမှတ်ကြိုးမွေးစေဝါအနေကာကွယ်ရေးတော်လျှော်ပြုလုပ်ဆောင်ရခဲ့ပါသည်ထို့သို့ဆောင်ရွက်ရာတွင်ရှေးဦးစွာပြည်ချိုင်းနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်နုနုဦးကတော်ချိုးပြုလုပ်ခြင်းရည်ရွယ်ချက်အားရှင်းလင်းပြောကြားခဲ့ပါသည်အဆိုပါအသိပညာပေးတော်ချိုးဆောင်ရွက်ရာတွင်မြန်မာနိုင်ငံရဲတပ်ဖွဲ့မှမြို့မှစကံမှုဒူရဲမှုမင်းမင်းကမွေးစင်းနှင့်စိတ်ကိုပြောင်းလဲစေသောစေဝါများအနေနဲ့တာစီကာကွယ်ရေးဖို့အဖွဲ့ကမြို့သားမွေးစေဝါထင်းကျုပ်၏မူဝါဒ5ရက်နှင့်ဘာဗျူဟာ2ရက်နေဗျူဟာ3ရက်တို့ကိုရှင်းလင်းပြောကြားပြီးနောက်မွေးစေဝါသုံးဆွဲခြင်းကြောင့်တမိုးရှိလာသောလူငယ်များ၏ဘဝပျက်စီးဆုံးရှုံးမှုများမဖြစ်ပေါ်စေရန်မွေးစေဝါ၏တားကောင်များအဖြစ်တိမ်သွင်းခြင်းမခံရစေရန်မွေးစေဝါသုံးဆွဲခြင်းကြောင့်စိတ်ပိုင်းဆိုင်ရာနှင့်ရုပ်ပိုင်းဆိုင်ရာဆိုးကျိုးများနှင့်ကောင်းကျိုးမပေးသည့်မွေးစေဝါများကိုပြည်သူ့မှသုံးဆွဲမှုရှိစေရန်ဝိုင်းဝန်းပူးပေါင်းကာကွယ်ဆောင်ရွက်ကြပါရန်လိုအပ်ကြောင်းပြည်သူများအားအသိပညာပေးဆွေးနွေးပြောကြားခဲ့ပါတယ်။ဒီသတင်းကိုမော်လမြိုင်ကျွန်းမြို့နယ်ပြည်ချိုင်းနယ်ပြည်သူ့စစ်တမ်းဦးစီးဌာနကဖေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။